မင်္ဂလာပါရှင် DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်ရှင်ပဲခူးတိုင်းကြောက်ကြီးမြို့နယ်အင်းနဲ့ရွာမှာဒီကနေ့မနေ့3နိုင်ကစပြီးစစ်ကောင်စီတပ်နဲ့ KNLA တပ်တို့တိုက်ပွဲပြင်းထန်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်ကြောက်ကြီးမြို့ဝင်ဆိုင်းပုံနဲ့အင်းနဲ့ရွာဘက်ကိုမနက်7နာရီဝန်းကျင်အထိလက်နက်ကြီးတွေဆက်လက်နက်ကြီးတွေနဲ့ပြစ်နေစဲလို့ဒေသခံတွေကပြောပါရယ်မနက်10နာရီအထိရတဲ့သတင်းတွေအရစစ်ကောင်စီဘက်ကတပ်မ5ခုကိုတပ်ရင်မှုရင်ဘတ်ထိမှန်ပြီးကြောက်ကြီးစေယုံအရေးပေါ်တင်ထားရကကြံစင့်9ဦးလဲစေယုံရောက်နေတယ်လို့စေယုံနဲ့နှိဆက်တဲ့တိုင်ဝိုင်းကပြောပါရယ်အခုလတွေအတွင်းစစ်ကောင်စီတပ်နဲ့ KNLA တပ်တို့ထိတွေ့တိုက်ပွဲတွေအကြိမ်ကြီးဆိတ်လာတာကြောင့်ကျွန်းလာ25ရင်းနေကစပြီးကြောက်ကြီးမျိုးနယ်ထဲကအင်းနဲ့ဂျိုကုံနရွယ်ပင်ကျွန်းကုံလေဝိုင်းကြီးငပြက်အင်းသဲကုံနဲ့ဝဲလပြင်းစတဲ့ရွာတွေကဒေသခံတွေဟာဘေးလွယာနေရာတွေကိုစစ်ဘေးရှောင်နေကြရတယ်လို့လည်းသိရပါတယ်ရှင်မန္တလေးမြို့မှာရှိတဲ့နိုင်ငံခြားဘာသာတက္ကသိုလ်မန္တလေး UFL ကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကိုဇူလိုင်လ10ရက်နေ့ညနေ9နာရီခွဲအချိန်လောက်ကဘုံးနဲ့တိုက်ခိုက်ခဲ့တယ်လို့Generation Z Power GZP မြို့ပြပျောက် जा တပ်ဖွဲ့ကထုတ်ပြန်ပါတယ်။မန္တလေး UFL ကျောင်းမြောက်ဘက်အပေါက်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကိုဘုံးနှလုံးနဲ့တိုက်ခိုက်ခဲ့တာဖြစ်ပြီးအဲ့ဒီတိုက်ခိုက်မှုမှာစစ်ကောင်စီဘက်ကထိခိုက်မှုများနိုင်တယ်လို့ GZP အဖွဲ့ကပြောပါတယ်။အခုလိုတိုက်ခိုက်တဲ့အချိန်မှာကျောင်းထဲမှာကျောင်းသားတွေမရှိသလိုစစ်သားတွေရှိတဲ့နေရာကိုပဲလုဆောင်ခဲ့တာဖြစ်ပြီးအဲ့ဒီနေရာမှာတက်ဆွဲထားတာကမြို့ပြပျောက် जा တွန်လှန်ရေးအားပေးထောက်ခံသူတွေကိုနှိမ်နှင်းဖို့တက်ဆွဲထားတာဖြစ်တဲ့အတွက်တိုက်ခိုက်ခဲ့တာလို့လဲဆိုပါရရှင်တနင်္သာရီတိုင်းတဝဲခရိုင်လောင်လုံးမြို့နယ်ထဲမှာဒီကနေ့ဇူလိုင်17ရက်မနေ့ပိုင်းကနှင်းစီအောင်မျိုးသမီးများတမကတဝဲကနေဦးဆောင်ပြီးဆရာနာရှင်စနစ်စန့်ကျင်ရေးနှင်းစီအောင်မျိုးသမီးတို့လှုပ်ရှားမှုကိုပြုလုပ်ခဲ့ကြပါတယ်ပြည်သူတွေကဆက်အာဏာရှင်တွေကိုရဲရဲရင်ရင်နဲ့တညီတညွတ်တဲ့တော်လှန်ဖို့တိုက်တွန်းလိုတဲ့အနေနဲ့ဒီလှုပ်ရှားမှုကိုပြုလုပ်ခဲ့တာဖြစ်တယ်လို့ဦးဆောင်သူတွေကပြောပါတယ်မျိုးသမီးတွေဦးဆောင်တဲ့အကြမ်းမဖက်လှုပ်ရှားမှုတွေနဲ့အာဏာရှင်တွေကိုဖြုတ်ချနိုင်ခဲ့တဲ့နိုင်ငံရေးဖြစ်စဉ်တွေရှိပြီးအခုလိုအကြမ်းမဖက်လူထုလှုပ်ရှားမှုကဆက်အာဏာရှင်စနစ်ဖြုတ်ချရေးမှာဒီစိုက်တစ်ပိုင်းပါဝင်နေတာဖြစ်တယ်လို့ဆန္ဒထုတ်ပေါ်မှုမှာပါဝင်ခဲ့တဲ့နှင်းစီအောင်မျိုးသမီးများတမကအဖွဲ့ဝင်မျိုးသမီးတူကပြောပါတယ်ဒီလှုပ်ရှားမှုမှာတခြားလူငယ်အဖွဲ့စည်းတွေနဲ့ကျောင်းသားအဖွဲ့တွေလည်းပူးပေါင်းပါဝင်ခဲ့ကြပြီး Social Democratic စာစင်တွေလည်းဝင်ငှခဲ့ကြတယ်လို့လည်းဆိုပါတယ်ရှင်ရွာငံပင်တရာလမ်းပိုင်းညံကုန်းနဲ့လက်ပံကြားမှာရွာငံပင်တရာမြို့နယ်ဦးစီးမှုလိုက်ပါလာတဲ့စစ်ရင်တန်းဇူလိုင်10ရက်နေ့နေ့လယ်ပိုင်းကမိုင်းဆွဲတက်ခိုက်ခံခဲ့ရပြီးစစ်ကားနှစ်စီးပျက်စီးသွားတယ်လို့ကြောက်ဆယ်နဂဒီပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူကပြောပါရယ်ရွာငံမြို့ကပြန်လာတဲ့မြို့နယ်ဦးစီးမှုဦးအကာလင်းလိုက်ပါလာတဲ့စစ်ရင်တန်း9စီးကိုပဒေသာမိုင်းနဲ့တက်ခိုက်ခဲ့တာဖြစ်ပြီးရင်းနှန်းနောက်ဆုံးမှာပါတဲ့စစ်ကားနှစ်စီးကပျက်စီးသွားတယ်လို့ဆိုပါရယ်အဲ့ဒီတိုက်ခိုက်မှုမှာထိခိုက်မှုအစင်းကိုတော့မသိရှိရသေးပေမဲ့ဒရရစစ်ကောင်စီတပ်သားတွေကိုလူနာတင်ကားတွေနဲ့ဂဒင်900စစ်စေယုံကိုခေါ်သွားတယ်လို့လည်းပြောပါရယ်အဲ့ဒီလိုတိုက်ခိုက်မှုကိုရွာငံပြည်သူကာကွယ်ရေးအဖွဲ့နဲ့ကြောက်ဆယ်နဂနီပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးမိုင်းဆွဲတိုက်ခိုက်ခဲ့ရပြီးတဲ့နောက်အဲ့ဒီလမ်းကိုပိတ်ထားလိုက်တယ်လို့လည်းသိရပါရယ်ရှင်စကိုင်းတိုင်းရေမပင်ခရိုင်ကဏီမြို့နယ်နဲ့ရေမပင်မြို့နယ်တွေကအန်ယူဂျီပညာရေးဝန်ကြီးဌာနဦးဆောင်မှုအောက်မှာရှိတဲ့အခြေခံပညာကျောင်းတွေမှာအတက်နှင့်ဆံမဲပွဲတွေကျင်းပခဲ့တယ်လို့ဒေသခံတွေကပြောပါရယ်ကဏီမြို့နယ်မှာတမြို့နယ်လုံးတိုင်းတာနဲ့တက်နှင့်ဆံမဲပွဲကိုဇူလိုင်လ9ရက်နေ့ကပြုလုပ်ခဲ့တာဖြစ်ပြီးစာသင်ကြားရေးကာလ6လတစ်ဖက်မှာအခုလိုဆံမဲပွဲကျင်းပခဲ့တာဖြစ်ကဖြည့်ဆို့မှုအပိုင်းကိုတော့ဒေသအခြေအနေနဲ့လိုက်ပြီးပြုလုပ်ရတာဖြစ်တယ်လို့ကဏီမြို့နယ်ပညာရေးတာဝန်ခံကျောင်းဆရာတဦးကပြောပါရယ်ဆံမပွဲကျပခဲ့တဲ့နေမင်းတစ်ခုကစာသင်ကျောင်းပေါင်း95ကျောင်းမှာဆံမပွဲဝင်ရောက်ဖြည့်ဆို့တဲ့ကျောင်းသားကျောင်းသူအရေအတွက်ကမူလတန်းအဆင့်မှာ9600နီးပါးအလဲတန်းအဆင့်မှာ3500ဝန်းကျင်နဲ့အထက်တန်းအဆင့်မှာ900ကျော်လို့ဖြစ်ပြီးအဲ့ဒီထဲမှာတော့ကဏီမြို့နယ်နောက်ဘက်ခြမ်းကကျောင်းသားအရေအတွက်ဆင်းကဆက်သွယ်ရေးခက်ခဲနေတဲ့အတွက်မသိရှိရသေးဘူးလို့ဆိုပါတယ်ဆံမပွဲဖြစ်ဆိုတဲ့ပုံစံကို A level B level C level ဆိုပြီးအဆင့်သုံးခုနဲ့လှုပ်ဆောင်သွားမှာဖြစ်ကအဲ့ဒီအဆင့်တွေတိုင်းဖြည့်ဆို့အောင်မြင်သူတွေကိုသာအတန်းကူပြောင်းပေးမှာဖြစ်တယ်လို့လည်းသိရပါတယ်။လက်ရှိအချိန်ထိရေမပင်မြို့နယ်ထဲမှာ NUG ပညာရေးဌာနအောက်ဖွင့်လှစ်တင်ကြားနေတဲ့အခြေခံပညာကျောင်းပေါင်း130ဝန်းကျင်ထိရှိကထပ်မံဖွင့်လှစ်မဲ့ကျောင်းတွေလည်းရှိနေသေးတယ်လို့လည်းတာဝန်ရှိသူတွေကပြောပါတယ်ရှင်။
DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်